Miss USA ကနေပြီးတော့ကြိုးစားပါတယ်အခုဆမ်မဆိုတော့ခရီးတွေသွားကျင်ကြမယ်နော်ဟိုဈေးလေးတက်နဲ့မိသားစုတစုလုံးလည်းပျော်ရတယ်ခရီးမျိုးကိုသွားကျင်တယ်ကိုနေနေနာမှာလည်းရှိရခရီးမျိုးကိုသွားကျင်တယ်ဆိုလို့ရှိရင်ဒီ Great Wolf Lodge ကမစိုးဘူးပေါ့နော်ဒီ Great Wolf Lodge ဆိုတာကိုသွားလိုက်ပါ GREAT oops မြန်မာလိုဖြစ်နေ greatwolf.com ဆိုတာကိုသွားလိုက်ပေါ့နော်သွားပြီးသွားလို့ရှိရင် choose a lodge ဆိုတာကို choose လိုက်ပေါ့နော် choose လိုက်ပြီဆိုလို့ရှိရင်ဒီ Rakuten လေးအကြောင်းကိုလည်းပြောပြထားတဲ့ဗီဒီယိုသက်ရှိရယ်เนาะအဲ့ဒါပြောပြပါမယ်အခုလည်း Rakuten ကိုသုံးသွားမယ်နော် choose a lot ဆိုပြီးသွားလိုက်တယ်အဲ့ဒီမှာဆိုလို့ရှိရင်အခုကျမတို့ကတော့ Charlotte Concord North Carolina ကိုရွေးလိုက်တယ်ပေါ့နော်တခြားပြည်နယ် state တွေမှာခုနကအများကြီးရှိတာတွေ့ရတယ်တွေ့လားဒီမှာနော်ဒီမှာအများကြီးရှိတာတွေ့ရတယ်ဒါ south ဘက်မှာဒါ west ဘက်မှာဟုတ်ပြီเนาะ San Francisco မှာရှိရယ်ဒီမှာဆို Chicago မှာရှိရယ် Kansas City မှာရှိရယ် Boston မှာရှိရယ်အစုံပေါ့နော်ဒါဆို coming soon နဲ့เนาะဒါPA ရပါတယ်ပစက်ဖြားလေးတင်သိရလို့ပြောပေးကြအောင်เนาะ PA ရပါပဲ Pennsylvania တင်တယ် Okay အဲ့တော့ဒီ Rakuten လေးကလေအများတန်းအမားတော့ဒီဟာလေးကို download လုပ်ထားတယ်download လုပ်ထားပြီးတော့ကိုကဘာပစ္စည်းဝယ်သူတို့က discount ပေးတဲ့သူတို့ discount ပေးတဲ့ website ဆိုလို့ရှိရင်ဒါမျိုးလေး drop down ကျလာတယ်ကိုကမလုပ်စရာမလိုအဲ့ဒါလေးကို activate နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာကိုကညအိတ်ဖို့ပဲဖြစ်ဖြစ်ရေကူးတာရယ်ညအိတ်တာရယ် shopping သွားတာရယ်အားလုံးပေါင်းစုံပေါ့နော်ဒီဟာအပျော်စရာလေးပေါ့အဲ့ဒါကိုဘာသုံးလဲသုံးတလောက်ကို1.5 ရာခိုင်နှုန်းကိုပြန်ပြီးမိုးဖိုးပြန်ပေးရ cashback ပြန်ပေးရနော် Okay ဆိုတော့ဒါလေးကပြီးသွားပြီဒီဟာလေးကိုactivate လုပ်ထားလိုက်ပြီလုပ်ထားလိုက်ပြီးတော့ဒီမှာဆိုလို့ရှိရင်promo code ကဒီလောက်တဲ့ book by end of the year ပေါ့နော်25% off တဲ့ Okay ဒီဟာကဒါရဲ့သူတို့ရဲ့ website မှာရှောက်ကြည့်နေတာเนาะလောလောဆယ်อ่ะเนาะဒါဆို water park pass တဲ့ဒီဟာတွေကလေပတ်စံပေးလိုက်ရင်ဒီဟာတွေအကုန်ပါပြီးသားအကုန်စီးလို့ရရเนาะဒီဟာကြီးကဒါကလေးသေးသေးလေး3နှစ်သားလောက်ကအစားရင်ခွင်ပိုက်ပြီးစီးလို့ရတယ်ဒါเนาะဒါ lodge entertainment ဆိုတော့ဒီမှာexercise တွေလုပ်တာရှိမယ် book တွေဖတ်တာရှိတယ် story time တွေရှိရလို့ကကြတယ်ပေါ့နော်ဒါ home comfort ကကြတော့ကိုယ့်အနေကိုရွေးရမှာဘယ်နှယောက်အခန်းဘယ်လိုအခန်းမျိုးလိုချင်လဲပေါ့နော်ဆိုတော့ခုနကလမ်းပြောက်သွားတယ်မှာ great okay ဒီမှာဒီမှာလည်းရွေးလို့ရတယ်နော်Charlotte ဟုတ်ပြီဒီမှာဆိုလို့ရှိရင် summer getaway sales က50% off ဖြစ်နေပါတယ်တဲ့အောက်မှာလည်းကြည့်လို့ရရနော်ဒါလေးတွေတော့ကြော်ညာပေါ့နော် wolf နဲ့ဘယ်လိုမှစီးတဲ့ activity မပါဘူးဒီမှာဆိုသူကရေကူးတယ်စားမယ်တောက်မယ်နော်နားမယ်တညလုံးနားမယ် water park အဲ့ဒီပတ်စံပေးလိုက် water park ဖို့ပါမယ်ဒီလိုရေကူးတဲ့ဟာဒီ ride ပါမယ်ခုနအစိမ်းရ ride ကြီးလည်းပါတယ် Canyon River ပေါ့နော်ဒီဟာကြာထိုနေတို့ပြီးရင် Magic Quest ကတော့မသွားခဲ့ဘူးတော့မသိဘူးဒါပေမဲ့ရှိမှာပါအဲ့အနေတစ်ဝိုက်မှာပဲရှိမယ်သူကအဲ့လိုဟာလေးပါမယ်ပြီးရင် story time တွေ book reading time တွေပါမယ် family time တွေကတော့ကိုယ့်ပတ်စံကိုပေးစားဖို့เนาะဒါပေမဲ့အမှ dining စားရနေရရှိရဲဒီကကြတော့အခန်းရွေးတာဒါကလေးတွေအမှရုပ်တွေဝယ်ပြီးဆော့လို့ရရင်ပြီးတော့ဒီမှာ shopping တွေရှိရပေါ့เนาะများစွာဒီဟာတွေဆိုလို့ရှိရင်ဒါအခန်းပုံစံတွေပါเนาะအခန်းပုံစံတွေပြီး arcade games တွေဆော့လို့ရတဲ့နေရာတွေလေဆာဂန်းတွေပြစ်လို့ရတဲ့နေရာတွေရှိရဲเนาะ customer service တွေအရင်ကောင်းတယ်ပေါ့เนาะအမှရေးထားတယ်ပြီးတော့ဒီမှာသူက July 18ကနေ July 19เนาะဒါဥပမာပေါ့เนาะ July 18ကနေ July 19ဆိုလို့ရှိရင် book လုပ်လိုက်လို့ရှိရင်ဒါဘယ်လောက်သွားကြမလဲကြည့်လိုက် July 18 19ဆိုတာနောက်တစ်ပတ်နှစ်ပတ်လောက်ပဲဟုတ်ပြီနော်9ယောက်တယ်ဟုတ်ပြီဒါလူကြီးဘယ်နှယောက်လဲဒါကလေးဘယ်နှယောက်လဲကလေးတစ်ယောက်က9နှစ်ကလေးတစ်ယောက်က3နှစ်ပေါ့နော်အဲ့ဒါကိုဒီလိုရှာကြည့်လိုက်မယ်ဆိုလို့ရှိရင်သူကဒီလိုအခန်းအနေထားအရာပေါ့နော်ဈေးတွေမျိုးပြောင်းတယ်အဲ့တော့ကိုကသတိထားမှာကိုသွားမဲ့နေ့တွေအချိန်တွေကဒါလုံးဝ summer time ဖြစ်တဲ့ကြောင့်မလို့ဈေးလေးတွေကတော့ဒါမျိုးလေးရှိဒါတော့မှဈေးလျှော့ပေးတာတစ်ခါလေး1000တောင်ကျော်ရယ်နော်ဆိုတော့ဒါဆိုရင်နှစ်ခမ်းပဲကျန်တော့တယ်တဲ့နော် Great Bear Suite Great Bear Suite ကဘယ်လိုမျိုးလေးလဲဆိုတော့ဥပမာနော်ဒါလူ9ယောက်ဆိုရင်ဒီလိုမျိုး guest 9ယောက်ဆိုရင်လူကြီး3ယောက်ကလေး2ယောက်ဆိုရင်တို့ recommend လုပ်ပါတယ်တဲ့နော်ဒီမှာ patio ပါတယ် patio ကအမြဲတမ်းဒီကွင်းပြင်သို့မဟုတ်ကားပါကင်ကိုပဲဥတည်ရပေါ့နော်patio လေးပါတယ်တခါလေးဟိုးအောက်ဆုံးထပ်ဖြစ်တဲ့တခါလေးကျလည်း2ထပ်3ထပ်တွေဖြစ်တဲ့ပေါ့နော်အဲ့တော့ဒီမှာဒီ
ဒီအခန်းကိုယူမယ်ဆိုလို့ရှိရင်ဒီနေ့ဒီအချိန်ဒီလူတွေအတွက်ကို900ကျမယ်ပေါ့နော် test မပါသေးဘူးတညတယ်နော်အဲ့တော့ဒါကဒီလိုအိတ်စရာတွေပါတဲ့ဒီမှာဒီလိုနော်အကုန်လုံးရေချိုးရအိမ်သားတွေပြထားတယ်အကုန်ကောင်းတယ်ဒီမှာဆိုလို့ရှိရင်ဒါက Queen's bed ရှိမယ် Queen's bed 3လုံးပေါ့နော်ဆိုတော့လူကြီးများရဆိုအဆင်ပြေရဒါပေမဲ့တခုရှိတာဒီမှာလေကလေးတွေစော့စရာအခန်းဟိုချစ်စရာအခန်းလေးမပါဘူးပေါ့နော်โอเคအဲ့တော့နောက်တစ်ခုထပ်သွားလိုက်မယ်နောက်တစ်ခုက kid cabin suite ပေါ့နော်အဲ့ဒါလေးကမစိုးဈေးလည်းနည်းနည်းပိုတက်တာသွားတယ်ဒီဟာလေးကပုံစံလေးကဒီလိုမျိုးလေးချစ်စရာလေးမှာကလေးတစ်ယောက်ကလေး2ယောက်အပေါ်မှာလည်းနောက်ကလေးတစ်ယောက်နော်ဒါကနှစ်ထပ်ကလေးဆိုကလေး3ယောက်ဆင်နေရေချိုးရရင်ဒါပြီးရင်ဒီမှာလူကြီး2ယောက်ပေါ့နော်အမေနဲ့အဖေနဲ့အိမ်မယ်ပဲဆိုပါဆိုဒီမှာဆိုလို့ရှိရင်လည်း sofa ဒီတိုင်းထားသလိုsleeper ဖြစ်သွားအောင်လဲဒီဟာကိုဆွဲထုတ်လိုက်လို့ရှိရင်လည်းအိတ်လို့ရတဲ့ဟာဖြစ်သွားတယ်ပေါ့နော်အဲ့တော့ကိုကမှတခြားလူကြီးသူမမှာကိုတွေဆိုလို့ရှိရင်အမေပါတယ်ဆိုသူလည်းအေးစစ်စစ်ကြည်ကြဲဝန်းဝန်းနေရတယ်ပေါ့နော်အဲ့တော့ဒါပဲဒီလိုပုံစံမဲ့ဈေးကတူပဲဒါပေမဲ့ဒီ themes မတူဒါက kid cabin ပုံစံမျိုးလုပ်တာဒါလေးကကြောင့် Wolfden Suite ဆိုတော့ဟိုတစ်ခေါက်တော့ Wolfden Suite မှာတဲတယ်ဆိုတော့ဒီဗီဒီယိုလေးရဲ့အပြီးအသက်မှာလည်းဟိုရှာရလွယ်အောင်လို့ပေါ့နော်မာရူဟိုတစ်ခေါက်တော့ပြီးခဲ့တဲ့နှစ်ကသွားတော့ဒီအခန်းလေးကိုငှားပြီးတော့ဒီဟာလေးစော့ထားတဲ့ဟာလေးလည်းအကုန်လုံးပြထားပေးမယ်နော်လေ့လာနေရတယ်မတော်ခင်မှာဘာပြောကိုယ့်ရဲ့ expect လုပ်လို့ရတာပေါ့နော်ကိုဘာယူသွားရင်ကောင်းမလဲမယူရင်ကောင်းမလဲဆိုပြီးတော့နော်okay အဲ့တော့ဒီအခန်းလေးကကြည့်အောင်ချစ်စရာလေးဒီလားတစ်ထပ်ကတင်နှစ်ထပ်ကတင်ပါတယ်ဒီဘက်ပြင် TV လည်းပါသေးတယ်ကလေး2ယောက်နဲ့ဆိုအတော်ပဲကလေး2ယောက်လူကြီး3ယောက်နဲ့ဆိုအတော်ပဲဆိုတော့ဒီမှာလူကြီး2ယောက်အိတ်လို့ရတယ်ဒီမှာလူကြီး1ယောက်အိတ်လို့ရတယ်နော်Okay ဒီဟာပတ်စံလေးနည်းနည်းများသွားပြီဒါပေမဲ့ camp suite တဲ့နော် camp suite ဆိုတော့ဘယ်လိုပုံစံလေးဖြစ်မလဲဆိုတော့ဒီမှာ things ကမတူတော့ဒါမျိုးလေးဒါလည်းနှစ်ထပ်ကြတယ်မယ်ဒီဘောဟာနဲ့တော်တော်ဆင်တယ်တွေ့လားဈေးနည်းနည်းကြီးရယ်တော်တော်ဆင်တယ်ဟို themes ပဲတိတ်မတူလားလူကြီး2ယောက်လူကြီးနောက်1ယောက်အိတ်လို့ရတယ်ဆိုရှင်းပြောနေတာဒါလေးကပိုတန်တာပေါ့နော်နည်းနည်းလေးဈေးကတော့19ကျပ်20လောက်တော့တက်တာပေါ့နော်ဒါပေမဲ့ themes မတူဘူးမတူလားကလေးတွေဒီဟာလေးကမတူဒါလေးကမတူဒီမှာလည်းနှစ်ထပ်ကြတယ်ဟိုမှာလည်းနှစ်ထပ်ကြတယ်ဒီဟာဆိုလို့ရှိရင်ဈေးများတယ်လို့တန်တယ်ကလေး3ယောက်ဆန်တယ်ပေါ့နော်အကယ်လို့ကလေးအကြီးတစ်ယောက်ငယ်2ယောက်ပါတယ်ဆိုဒီဟာလေးကဒီဟာကနည်းနည်းလေးဈေးကြီးသွားပြီးဗာလဲဆိုတာ majestic bear suite ဆိုဒီဟာတခုမကောင်းတာကဗာလဲဆိုဒီလိုမျိုးဟာပါတယ်ပေါ့နော်ပြီးတော့တခုမကောင်းတာဒီ kids တွေအတွက် suite မပါဘူးခုနလိုလှတပတ်တာလေးမဟုတ်ဘူးဒီမှာဆို king ဆိုတဲ့ကြောင့်မလို့လှိတ်ချင်တယ်လို့လှိတ်ဒီမှာ queen ဆိုတဲ့ကြောင့်မလို့လူကြီး2ယောက်လည်းအိတ်လို့ရတယ်ကိုအကယ်လို့မိသားစုများတယ်မိသားစု6ယောက်9ယောက်လောက်ရှိရဆိုရင်ဒါလေးကအဆင်ပြေရဲ့ဈေးများပြီမဲ့တယောက်ချင်းစီရေလိုက်မယ်ဆိုရင်ဘယ်လောက်မှမရှိတော့ဘူးပေါ့နော်ဒါ Grand Royal Bear Suite အဲ့ဒါကကြတော့ဒီလိုပုံစံဖြစ်တယ်နော်ဒီမှာလူ2ယောက်ဒီမှာလူ2ယောက်ဟိုအထက်ဆိုင်သေးရဒီကောင်ပုံကြီးရဒီမှာတွေ့လား King Queen ပါနော်ဆိုတော့ဒါမဲ့ဈေးကကြီးရယ်နော်ဘာလို့ဈေးကြီးရလဲဆိုတော့ view ကြောက်တယ်နဲ့ဒါတွေကလေဟိုခဏပဲနားမှာတကယ်တမ်းရေထဲမှာပဲတော့စော့နေမှာဒီလား Royal Bear Suite ထဲမှာဈေးပိုကြီးလာပြီမြင်သလားဒါပေမဲ့ကလေးတွေခုနလိုစော့ပြီးအိတ်လို့ရတဲ့နေရာလေးတော့မပေါအောင်ဆိုတော့ရှင်းပြောရင်ဒီဟာတွေကလူတအားများတယ်တမိသားစုလုံးကဒီလားသူ့ဘက်ကိုယ့်ဘက်ဆွေမျိုးတွေအများကြီးလာတဲ့ဟာမျိုးဆို family suite ပေါ့နော်ဒါတော့စိုးအောင်ဖြစ်နေပြီဒီလားဆိုတော့ဒါကျမတို့အနေနဲ့ကဒီဟာကြတော့လေကလေး2ယောက်တည်းဆိုတော့နည်းနည်းလေးမလိုအပ်ဘူးပေါ့နော်များတယ်ဒီဟာလည်းဘာကလေးနဲ့ပတ်သက်တဲ့ဟာတခုမှမပါတော့မရှိဘူးเนาะသူကသူ recommend ပေးဒီဟာယူဖူးပြီးသားဆိုတော့ဒါလေးကိုယူမယ်ပေါ့နော်ဒီဟာလေးကိုယူမယ်အဲ့တော့ဒီဟာကိုဒီမှာဒါကို select လုပ်လိုက်တယ်ဟောဒီမှာဟုတ်ပြီကိုကညာအိမ်နောက်ကြလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကိုကလေးတွေအေးစစ်စစ်အိတ်စီစဉ်လို့ပဲဖြစ်ဖြစ်2နာရီမှ check out လုပ်မယ်ဆိုလို့ရှင်တော့ standard time က11:30လား11လားမသိဘူးအဲ့ကြလို့ရှင် check out လုပ်ရတယ်အဲ့လိုမဟုတ်ပဲねပေါ့2နာရီမှ check out လုပ်ချင်တယ်ဆိုလို့ရှင်80ပို့ပေးရမှာပေါ့နော် okay no thanks လုပ်လိုက်မယ်ဗီဒီယိုလေးကိုကြည့်ပြအောင်ကြည့်ပါဟိုကကြားလို့ရှိရင်ဘာဖြစ်လို့လဲဆိုတော့အဲ့ဒီ80ကိုပေးစရာမလိုပဲနဲ့2နာရီကျော်4နာရီလောက်မှ check out လုပ်လို့ရတဲ့နည်းကိုပြပေးထားအဆင်ပါပေါ့နော်အဲ့လိုမျိုးလုပ်ထားတာပြီးခဲ့တဲ့နှစ် August တုန်းကကိုယ်တိုင်သွားထားတာပါအရင်အဆင်ပြေပါတယ်နော်ဟုတ်ပြီဒါက attraction pass တယ်เนาะဒီဟာကြီးကအပိုဝယ်လို့ရတယ်ကလေး2ယောက်အတွက်ဆိုလို့ရှိရင်ဒါ90ဆိုရင်100ထပ်ပို့ပေးရမှာပေါ့เนาะအဲ့ magic quest ဆိုတဲ့ဟာက game လေးပြလိုက်တယ်
ပြီးရင် standard 1 topper ဒါရဘာလို့တခါမှလည်းမမြင်ဘူးမဝယ်ဘူးပေါ့နော်ဒီနှစ်ခုကိုပါကျင်တယ်ဆိုလို့ရှိရင်ဒီနှစ်ခုကိုဝယ်ရမယ်ဒီဟာဈေးပေါ်တယ်ဝယ်လို့မရဘူးမတူလားဟိုအတုံးလေးပါတဲ့ဟာပေါ့နော်ပြီးရင်ဘဲအတွက်ဘဲဒါတွေကဟို shopping mall တွေမှာကိုယ့်ကိုဘေးလုပ်လို့ရပါတယ်တိတ်ပြီးတော့ပြီးရင် arcade games က$5 value ပဲကိုယ့်အနေနဲ့ကိုအများကြီးဝယ်ပြီးစော့လို့ရတယ်ဒါအောင်မဝယ်ထားဘူးဆိုရင်လည်းဒါမှ ice cream candy ဘာညာတွေပေါ့နော် bowling เนาะအဲ့ဒါတွေပါတယ်ပြီးရင် laser tag ဆိုလည်းကိုယ့်အနေနဲ့ကို one game တာကိုယ့်အနေနဲ့ကိုဝယ်ပြီးတော့စော့လို့ရတယ်အဲ့ဒါတွေကိုတိတ်ပြီးတော့စိတ်ပူစရာမလိုထပ်မဝယ်တော့ဘူး continue လုပ်လိုက်မယ်ပါဆိုဟိုရောက်လို့ရှင်ပင်မန်းတာနဲ့စော့တာနဲ့ခါလေးကြားလို့ရှင်8တာနဲ့အထူးသဖြင့်တညာရဲလေမှာပြည့်စုံမလို့အဲ့ဒီဟာတွေဝယ်ထားပြီးတော့မှမစော့လိုက်မိမှာဆိုတော့တကယ်စော့တော့မှဝယ်တာလည်းရတယ်ပေါ့နော် okay ဒီ platinum dining တွေပါလည်းမလိုပါဘူးဝယ်သေးလားဒါပေမဲ့တချို့တွေကြောက်လဲလိုချင်တယ်ဆိုလို့ရှိရင်ဝယ်လို့ရတယ်ဒါတွေကပါ package ပေါ့နော် package ဆိုတော့သူတို့ဘယ်လိုတကားမှမစားဘူးလို့ဘယ်လိုပေးမယ်တော့မပြောတတ်ဘူးဒီဈေးကတော့ကြီးရယ်ဆိုတော့တမိသားစုလုံးအတွက်ပဲလားမသိပါဘူးကွယ်နော်အဲ့ဒါတွေမအပ်တော့ဘူးအပ်ချင်အပ်လို့ရပါတယ်ဒါဇူလိုင်18ကနေဇူလိုင်19ကိုသွားမှာပေါ့နော်ဒါလုံးဝ demonstration မှာနော်3 adults 2 kids ကိုလုံးဝ basic ကိုပဲဝယ်သွားရနော်basic မှာကိုလိုချင်တဲ့အခန်းလေးကတော့လှလှလေးရွေးလိုက်တာပေါ့နော်ပြီးဒီမှာနာမည်တွေပါညာတွေထည့်လိုက်လို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့တညတည်းကို419 water park passes included အဲ့မှာအဓိကအဲ့ water park မှာသွားဆော့ကျင်တာသွားဆော့ရင်းနဲ့ကိုကတညအိမ်မယ်နောက်နေ့ water park မှာဆော့ပြီးပြန်လာမယ်အဲ့လိုပုံစံသွားမှာဆိုတော့ test ကိုမရှောင်ပြီးပေးရမယ်ရှောင်လို့မရဘူးပြီး resort fees ကဘာအတွက်ပေးရလဲဆိုတော့ service that often charge individually for the water park amenities life jacket life jacket ကယူသွားကြမလို့သူတို့ပေးပါတယ်လိုရင်ပေးပါတယ် towers သူတို့ပေးပါတယ် tower ပြန်ပေးရတယ်မပေးလို့ရှိရင်ကို tower ကြီးကတော့သူတို့ယူထားပြီးသားဒါပေမဲ့အဲ့ tower ကိုသုံးမိပြန်ပေးရပါတယ်เนาะပြီး resort wide complimentary wireless internet လည်းရှိတယ်room service amenity ဘာညာတွေပေါ့နော်ဒါတွေအတွက်ကိုသူက40ယူထားပြီးသားဟုတ်ပြီနော်အားလုံးပေါင်းဒီလောက်ကြတယ်အဲ့ဒါတညတည်းပါအဲ့တညတည်းဒီလောက်ကြတယ်210 saving ဖြစ်သွားတယ်သို့တော့ဘာတွေပြောဖို့ကောင်းလဲဆိုတော့နောက်ထပ်ဗီဒီယိုလေးတစ်ခုကိုကြည့်ပေးပါနော်ကျေးဇူးအများကြီးတင်ပါတယ် bye bye